มิงลาวาชินอามีซีดนาคอมพานีลิมิเต็ดมาจูซูบาเรชินเอชเอ็มมีโลกามาอะยางโอเองาซาราริโอยงจีเซ็ดชะซออันนันไนบีเซ็ดเช็นนามูปี้วาเปลี่ยนแลยาชิซีมาจมารุเออามีซีดนาคอมพานีลิมิเต็ดเบ้ဖြစ်ပါတယ်ရှင်ဝေထေပြူနာစိတ်ချမ်းသာအောင်မြေစေတနာနဲ့သက်သွယ်ပါအောင်မြေမိမာပါဆူရခင်ဆူရှင်ဖြစ်ပါတယ်အခုလက်လုံးမှာတော့ဆူရမိသားစုနဲ့အတူတူနေရအိမ်မှာဖြတ်တန်းနေပါတယ်ဒီကာလလေးကိုအမ်ဒီမှာကတော့လွတ်မြောက်နေပြီပေါ့နော် liberate area ဖြစ်နေတာပေါ့နော်ဆိုတော့အဒီမှာတော့ AC ပါပဲဒီလိုပြုမှုမျိုးတွေကတော့လုံးဝမလုပ်သင့်ဘူးလို့ဆိုရတော့ထင်ပါတယ်။ကျန်းမာရေးကိစ္စဆိုတာလူတိုင်းတွေ့ကြုံခံစားလာရတဲ့အချိန်မှာအနည်းနဲ့များစိတ်ခံစားမှုတွေဆိုတာမတူညီကြဘူး။အဲ့တော့ကိုကိုကိုဟိုတွေးကြည့်ပေါ့နော်။ကိုကိုရဲအဲ့ဒီနေရာမှာတွေ့ကြုံခံစားလာရတဲ့အခါမှာဘယ်လိုမျိုးခံစားရမလဲ။ဟိုစိတ်ထဲမှာကိုကိုသူများတဲ့ခါတွေကအဲ့လိုပြုမှုဆက်ဆံတဲ့အခါမှာကိုကခံနိုင်မမလားဆိုရဲကိုချင်းစာစိတ်လေးပေါ့နော်ကိုကိုရိုင်းဆိုရဲစိတ်မျိုးလေးသူများကိုတွေးပေးတတ်တယ်ဆိုရင်ကိုချင်းစာစိတ်ကလေးရှိမယ်ဆိုရင်ဒါကဟိုကဘာကြီးအတွက်ဒါမင်္ဂလာတစ်ပါးပဲလीနော်ကောင်းတာတစ်ခုပါပဲအဲ့တော့လူတိုင်းအတွက်ပြောတာပါလူတိုင်းအတွက်မင်္ဂလာတစ်ပါးပါပဲအဲ့တော့ကိုချင်းစာစိတ်ကလေးနဲ့လူတိုင်းကိုကိုလိုပဲချစ်ပေးကြပါလို့ဆိုတော့ပြောချင်ပါတယ် Stay at home ချမှတ်တာအတော့အခုချိန်မှာကဖြစ်ပေါ်နေတဲ့အနေအထားတစ်ခုကိုထိန်းချုပ်နိုင်တဲ့အကောင်းဆုံးကောင်ကင်လေးတွေကတခုပဲဆိုတဲ့အခါကျတော့အိမ်မှာနေနိုင်တာကတော့အကောင်းဆုံးပေါ့နော်ဒါပေမဲ့အပြင်သွားလာပြီးတော့စီးပွားရေးအရတော်၎င်းစာဝင်းနေရတော်၎င်းဟိုကိစ္စအမျိုးမျိုးရှိကြတယ်မဖြစ်မနေဖြေရှင်းရမယ့်ကိစ္စမျိုးတွေကြုံလာတဲ့အခါမျိုးမှာဟိုအားလုံးသတိရှိရှိနေပေါ့နော်အခုဟိုလက်ရှိကိုဂယူဆိုင်တယ်လို့ကိုကိုကိုထင်တဲ့အနေအထားထပ်ပို့ပြီးတော့အငြင်းဂယူဆိုင်ပြီးတော့တွာလာတဲ့နယ်လို့ထင်ပါတယ်။အဘာလို့လဲဆိုတဲ့အခါကျတော့ကိုကိုရိုင်းကနေစပြီးတော့ career မဖြစ်စေချင်ဘူးဘသူ့ဘုံမှာလေ။ဆိုတော့မိသားစုနဲ့ကိုမိသားစုကိုပတ်ဝန်းကျင်ပေါ့နော်။တယောက်ကနေတရားအဆုံးဒါကြီးကအဆုံးစားမရှိဖြစ်သွားနိုင်တဲ့ကိစ္စအကြီးဖြစ်တဲ့အခါကျတော့ကာကွယ်နိုင်မယ်ဆိုလို့ရှိရင်လည်းဒါအကောင်းဆုံးဟိုတယောက်ကနေတရားအဆုံးတနိုင်ငံလုံးတကဘာလုံးကောင်းသွားမဲ့ကိစ္စဖြစ်တဲ့အခါကျတော့စနစ်တကျကျန်းမာရေးဌာနတွေကနေထုတ်ပြန်ထားတဲ့တကယ်အတိအကျထုတ်ပြန်တဲ့သတင်းတွေကိုသေချာလိုက်နာပြီးတော့ကိုအပြင်သွားလာတဲ့အခါမှာဆောင်ရံရှောင်ရံနေအားလုံးကိုတိထားပြီးတော့ကိုကိုကိုကာကွယ်မယ်ဆိုလို့ရှိရင်သူတို့အားလုံးပြောရမယ့်နေ့ကိုမကြာခင်ရောက်လာမှာပါအားလုံးပြောရအောင်လေအခုချိန်မှာစီးစနစ်တကျနဲ့ကာကွယ်ပေးကြပါလို့ပြောချင်ပါတယ်လတ်လန်းနူပညာလှူရှာမှုအနေနဲ့ကတော့ဆုနဲ့ကိုကောင်းကောင်းနဲ့မွန်နွားနှစ်ယောက်ဇုံတွဲဆူထားတဲ့ပျော်နေရလားဆိုတဲ့သချင်းလေးပေါ့နော်ပျော်နေရလားဆိုတဲ့သချင်းလေးကofficial release အနေနဲ့ပရိသတ်တွေဒီချိန်လေးမှာစိတ်ပန်းပြေနာထားနိုင်မှုအတွက်ဆုတင်ပေးပါမယ်နောက်ပြီးတဲ့ခါကျတော့ဆုရဲ့ဆူအယ်ဘမ်လေးကပရိသတ်တွေအတွက် official မထွက်ပေးရသေးတဲ့သချင်းလေးတွေရှိတယ် Facebook မှာမတင်ပေးရသေးတာပေါ့နော် Juice မှာကတော့ဆုသချင်းတွေအားလုံးကိုဆု album တစ်ခုလုံးအောင်အခြားချင်းတွေအားလုံးအောင်နားထောင်နိုင်ပါတယ်အဲဒါပေမဲ့အခုဒီခွေရဲကနေပြီးတော့ official ပရိသတ်ကိုမတင်ပြရသေးတဲ့ဟိုနားထောင်မှုမလုပ်ပေးရသေးတဲ့သချင်းလေးတွေရှိတယ်အဲ့ဒါလေးတွေဆုဒီအခုပြင်ဆင်နေပါတယ်ဒီကာလလေးမှာအချိန်လေးပို့ရတော့ဒါလေးအတွက်အချိန်ပေးပြီးပို့ပြီးတော့ပြင်ဆင်နိုင်တာပေါ့နော်အဆိုတော့နောက်တစ်ခုကကြတော့သချင်းအဟောင်းလေးတွေဟိုရင်တော့ဆူဆူခဲ့တဲ့သချင်းလေးတွေကိုပရိသတ်တွေပုံစံအစမ်းလေးနဲ့နားထောင်အောင်လို့နောက်တစ်မျိုးအဲ့လိုမျိုးပြန်ပြီးပြင်ဆင်ထားတာလေးပေါ့နော်အဲ့လိုမျိုးလေးလည်းရှိပါတယ်အဲ့ဒါလေးလည်းဟိုဆူပြင်ဆင်ထားပါတယ်ပရိသတ်တွေအားလုံးချင်းနေအများကြီးနားထောင်မှုတော့ဆူစူးစမ်းနေပါတယ်နောက်လည်းအများကြီးချင်းနေအများကြီးအများကြီးဆိုနိုင်အောင်လို့စူးစမ်းပါမယ်ပရိသတ်တွေအားပြရကြုံနေအောင်လို့ပေါ့နော်ပရိသတ်တွေအားလုံးပဲဆူတချင်းလေးအများကြီးရောအမြဲတမ်းနားထောင်နိုင်ဖို့အတွက်ဆူရဲ့ခင်ဆူရှင် Facebook page မှာ like ပေးနှိပ်ထားပါနောက်ပြီးရခါကြတော့ဆူရဲ့ YouTube channel လေးလည်း subscribe လုပ်ထားပြီးပါခင်ဆူရှင်ဆက်စလုံးလေးနဲ့ပဲပေါ့နော်ဆိုတော့အားလုံးချင်းနေအများကြီးမြဲတမ်းနားထောင်နိုင်အောင်လို့ပါဆူတဲ့ချင်းလေးကိုဆူရေးပြီးသွားတဲ့အချိန်မှာပရိသတ်တွေကိုနားထောင်စေချင်တယ်။အဲနားထောင်စေချင်တဲ့အခါကျတော့ဆူတီချာလေးတီတဲ့ချင်းလေးကိုတီးတာဆိုတာပေါ့နော်။ mixing ဆွဲတာအားလုံးပြင်ဆင်ပြစ်တယ်။ဗမေရအဲ့ချင်းလေးကအခွေဆူ album မထွက်ခင်ပြီးမှာဒီတဲ့ချင်းလေးအချောပြီးသွားတဲ့အခါကျတော့ album title လည်းဆူလို့ပေးပြစ်တယ်။ပြီးတဲ့အခါကျတော့ဒီ album မထွက်ခင်ပြီးမှာပရိသတ်ကိုဒီတဲ့ချင်းလေးကို audio အနေနဲ့ရောနောက်အဲ့လို music video ကတခါတည်းတွဲပြီးတော့
ปริตติคันซ่าเมสุยงปูบีก้าวเมสุบิโรอาสุโอทรีดามะเมปรานีเนี่ยไดมินบิโรปอนเนาะมังลีอุสุคันเนี่ยย้ายผู้บาซีซั่นเป็ดเอปีเดคาจะสคริปต์เลโอเลยสุตะชิงยีทาร้องอ่ะฟีลลิ่งนี้เนี่ยอไกญีซงนิสัสซงผิดเมปုံซินนี้ปอนเนาะอะราเลโอเลยเตชาเปลี่ยนซินเป็ดเอปีละตะชิงเจ้าอย่างนี้เลยสุตะคาเรเปียวปะออกมั้ยตะชิงลีเยปုံซันกะสุยีทาร้ปုံซันนี้ปอนเนาะเดียวเนี่ยเดียวอเปลี่ยนแลทาได้นาเลยหมูตู้บักโกบักจีดำหมูเลยปอนเนาะเพียงมิตรตาเตียบ่อธิกะอ่ะเตียวเนี่ยเตียวมิตรตาทาไว้ฉิกินจ้าได้อะปอมาไอ้มิตรตาเตียบ่อมาฉิกันพี่แล้วติสสารสร้างตีหมูตะคูอยินเนี่ยมาอเนรันทาได้สวยปုံแบบမျိုးเลยปอนเนาะตะชิ้นตะบုတ်ลงซะซอคันซ้าจี้ลงชินตีมาบาซูลีตะช่องเนี่ยซูอุบมาไปท่าอ่ะป่ะเนาะเออမျိုးဆိုတဲ့ခါကျတော့ตะชิ้นလေးอ่ะခေတ်ကာလပုံစံကဆူရိုက်နေကြตะชิ้นนี่เนี่ยမတူတဲ့ပုံစံလေးကိုရိုက်ကူးခြင်းเนี่ยအခါကျတော့ဆူတို့ဒီ setting အပြင်ဆင်နေအဝတ်စားတွေအားလုံးကိုတေးချပြင်ဆင်ရတယ်ပြီးတော့တော်တော်လေးတဲ့အချိန်ပေးပြီးရိုက်ကူးရတယ်အဖွဲသားတွေအားလုံးလည်းပင်ပန်းခံပြီးတော့အရန်တေးချလေးပေါ့เนาะပြင်ဆင်ပြီးရိုက်ကူးပေးကြတယ်ဆိုတော့ကျေးဇူးအများကြီးတင်တယ်လို့ဒီနေရာကနေဆူပြောချင်ပါတယ်ပြီးတဲ့ခါကျတော့ဝန်လေးအုပ်စုခန့်ပေါ့ तू ကတော့ထွေထူးပြောစရာဘာမှမရှိဘူး तू ကတယုတ်ဆောင်ကလည်းကောင်းမိတာအတချင်းဆိုတာကလည်းကောင်းမိတာဖြစ်တဲ့ခါကျတော့ तू ကတော့အားလုံး perfect တော့ပါတယ်မောင်လေးကဆူတော့မောင်နှမနှစ်ယောက်ဒေချာလေးတိုင်ပင်ပြီးတော့တယုတ်ဆောင်ဖြစ်တယ်အဲငိုဆိုလဲ तू လုံးဝငိုတယ်ဟောပြီးတော့အဓိကကတော့သူ့ရဲ့ဟိုပါဘောနော်ဒီအနုပညာပေါ်ချစ်တဲ့စိတ်ရဲ့အလုံးတာဝန်တစ်ခုကိုဒေချာတာဝန်ယူပြီးတော့ပြင်ဆင်လောက်ကင်ပြီးတော့အလုပ်ပေါ်ဟိုဂိူးဆိုင်မှုလေးပေါ့နော်အဲ့ဒါလေးကအရန်ကောင်းတယ်မောင်လေးကပြီးတော့ဟိုမောင်လေးရဲ့အမေစ်ပေါ့နော်အမေကလည်းအရန်တော်တယ်တော်တဲ့ခါကျတော့ဒါဟိုသူကတော့ perfect ပဲလုံးဝပြောစရာမရှိဘူးအစ်စီပဲဟုတ်ကျေးဇူးတင်ပါတယ်မောင်လေးကိုလည်းပြီးတဲ့ခါကျတော့ပြည့်သက်တွေပေါ့အဓိကတော့ဆုရဒီတချင်းလေးကိုအားပေးရဆုရဆူးဆိုပြီးတော့အခုချိန်ထိတချင်းလေးစားထွက်တဲ့ကနေပြီးတော့အခုချိန်ထိလုံးဝဆုကိုတချင်းလေးကိုအများကြီးအများကြီးအားပေးကြတဲ့ဆုကျေးဇူးအများကြီးတင်ပါတယ်ပြည့်သက်တွေအတွက်ခုလိုမျိုးပဲတချင်းကောင်းလေးထွက်နိုင်အောင်လဲဆုအမြဲတမ်းကြိုးစားနေပါမယ်လို့ကိုဗစ်ပြီးရင်တော့အဆိုတော့ဆိုတော့တချင်းဆိုရမယ့်ကိစ္စတွေကိုပို့ပြီးတော့လုပ်ဖြစ်မှာပေါ့နော်အခုလက်ရှိမှာလဲဆုအိမ်ထဲမှာကိုဒီလူပညာလုံးနဲ့ပတ်သက်ပြီးတော့လေ့လာစရာရှိတာလေးတွေဒီအချိန်လေးလဟာတတ်မဖြစ်တော့ရအောင်ပေါ့နော်အဲ့တော့relax လေးလုပ်ရင်းနဲ့ပေါ့ပုံမှန်ချိန်ဆိုလို့ရှင်တော့ဒီချိန်တွေကပွဲတွေသွားလာချင်းဆိုဆိုတဲ့ခါကျတော့စိတ်ပင်ပန်းမှုလေးရှိတယ်အခုချိန်ကျတော့ဒါစိတ်လုတ်ကုန်လို့ကိုယ့်ရဲ့အလုပ်တွေကိုခေါင်းအေးအေးနဲ့စဉ်းစားလုပ်ကင်လို့ရတဲ့အချိန်ဆိုတော့ရှင်းနေလဲအများကြီးကြီးဖြစ်တယ်စာအုပ်တွေဖတ်ဖြစ်တယ်ရုပ်ရှင်တွေကြည့်ဖြစ်တယ်ဆိုတော့ဒီချိန်လေးကလည်းဒါဆိုရရကောင်းပေါ့နော်နားရတာပေါ့ကောင်းကောင်းခေါင်းအေးနဲ့အလုပ်တွေလုပ်ဖြစ်တာပေါ့နော်ဆိုတော့ကိုဗစ်ပြီးသွားလို့ရှင်တော့အတင်းထားပါရဲအခုတွေကလည်းအခဲထားတယ်လောရမယ်အလုပ်တွေအားလုံးတန်းစီပြီးတော့တေချာလေးဖြစ်မှာလုပ်ဖြစ်မှာပေါ့နော်ဒီနေ့မွေးနေ့လေးကတော့ stay home ပြီးတော့ဖြတ်တန်းရတာပေါ့နော်ဒါပေမဲ့စိတ်ထဲမှာပီတိဖြစ်ပါတယ်အရင်ဘာဖြစ်လို့လဲဆိုတော့အခုချိန်မှာခက်ခဲတဲ့အနေထားခက်ခဲတဲ့အခြေအနေတွေကိုပို့ပြီးသိနိုင်တယ်ပို့ပြီးသိနိုင်တဲ့အတွက်ပို့ပြီးလုံနိုင်တယ်အဲ့ဒီခါကျတော့ဟိုစိတ်ထဲမှာဒါတကယ်ထိထိရရပုံလူပြစ်သွားတာပေါ့နော်ဆိုတဲ့အခါကျတော့စုမွေးနေ့မနက်ခင်းလေးမှာညောင်လေးဘက်မှာရှိတဲ့ပိုးပွားရိတ်တာမှာစုနေလေစားထမင်းဖိုးဝိတ်ဖွားတွေအတွက်ချွေးတယ်ပြီးတဲ့အခါကျတော့ဒီလိုအပ်တဲ့ဆေးဝါးတွေရဲ့ဒီအချိန်မှာလိုအပ်တဲ့ပစ္စည်းပေါ့နော်ဆေးပစ္စည်းလေးတွေလူရန်ပြစ်ပါတယ်အဲနောက်ပြီးတဲ့အခါကျတော့စုမွေးနေ့ဟိုတော်တလင်းလာပြီးနေ့ကျတာဂရီနီစုမွေးနေ့လေးနဲ့လည်းကွတ်တီဖြစ်တယ်။နောက်ပြီးမိသားစုတွေလည်းလူလာတာ28နှစ်ရှိပြီဖြစ်တဲ့ဒီအလူလေးပေါ့နော်။အလူမနက်ခင်းအာယွန်ဇွန်လောင်းဟိုမုံလေးကိုပြီးတဲ့ခါကျတော့နေ့လည်ခင်းကျစီဇွန်လောင်းတာပေါ့နော်။ဒါပေမဲ့ဒီနှစ်ကတော့ဒီလဒီဖြစ်နေတဲ့အခြေအနေပေါ်မှာမူတည်ပြီးတော့သူတို့ဒီမှာပါဆယ်ပုံစံနဲ့နောက်ပြီးစီရီဆိုလည်းပုံလိုက်ပေါ့။အဲ့လိုပုံစံမျိုးနဲ့ပဲလူပြစ်တာပေါ့နော်။အရင်ဟိုလူအများကြီးနဲ့လုံလို့ရတဲ့ဟာတွေလုံလို့လုံးလုံးမရအောင်ပေါ့နော်ဆိုတော့ဟိုဖုံးဖုံးနေပုံမှန်ဆိုလို့ရှိရင်တန်ငါးပါး၄900ကျော်တာအဲ့လိုမျိုးအဲဆိုတော့နောက်နှစ်တည်းမှာတော့ဒီလိုပဲပြန်ပြီးတော့အဆင်ပြေသွားမှာပါယုံကြည်ပါတယ်အဲပြီးတဲ့ခါကျတော့အဲ့လိုမျိုး
ล้นล้ำมีตลาดปอนเนาะแค่แค่ชิ้นนี้ในยาเร่กูไม่สวยเดียวรู้อะไรในยาเร่เดียวสูอะไรเดียวที่อันนี้พี่รอหูรู้อะไรมีชีท้าเป็นอะไรเดียวเราเช็คไปเลยออนไลน์อันนี้จะเซ็นมาเนาะแล้วพี่เขาจะรอที่แบงก์เงี้ยไอแบงก์โบ sorry โบแบงก์เงี้ยอันนี้จะเซ็นมาเนาะอะไรเดียวเราเช็คไปเลยอะคุณเลชิจงด้วยในยาเร่ชิ้นนี้ในไทยยาสูบเบอร์ร้องมามาจงด้วยเกี่ยวกับเร่อาจารย์อยากเช็คเด็กเขาจะรอดีอันนี้ท่าตะคูรอและแข่งทายอ่ะไหมภารกิจนี้เลยสุราตีนี้อ่ะไหมภาษาเราอ่ะเลยสุราเลยตีนี้อ่ะไหมบอลูนี้ทายอ่ะไหมสุราเลยลีลานี่บุญรู้มาเลยลูกสุปริตติอาลงพี่จะมาเลยอาลงไหมกูยงจียาพาตาเดียดีใช่มาบุญพี่จะลงเต็มมาเลยพี่เขาจะรอที่ลูกค้าเคยเชิงกาลาอิสุราเลยอาลงยินยินยินเน่ได้ทำไม่สุดลุ้นอารมณ์เปลี่ยวไม่นิวมาจากยังเอาชีลามาบ้าไอ้ข้าจะรออารมณ์เปลี่ยวไม่นิวชาวโบด้วยซีซันนี้จะจานเนี่ยกูเชื่อมาอากางโซนี่ไทยพิมพ์มาสุดลุ้นสุดอารมณ์ตีชีนิโซยูอันนี้เราจบแค่ไหนมาบ้าอารมณ์สิฉันนั้นยังกูจะมาเจอเนี่ยพี่สมาร์จอนุบิญญาชินเย่จะเดินจะเดินดูริวเชียนจะเป็นยี่ติชีสีนัยมุตอสตาร์ชินเย่เฟซบุ๊กเพจกูไลค์กันฟอลโล่ลูกบ้าดอสตาร์ชันเนี่ย YouTube channel รอ subscribe แล้วทับไปบ้างครับเนี่ย